မင်္ဂလာပါခင်ဗျာအခုမှကြတော့တသားတငယ်ရင်းနဲ့ကြိုက်ရိုးတောင်ရောက်နေတာပါခင်ဗျာကြိုက်ကြီးရိုးတောင်မှာဖြစ်တဲ့ကြိုက်ကြီးရိုးဖျားကိုကျွန်တော်တို့လိုက်ပြပါပဲခင်ဗျာမိသားနေအခုသွားမှာတော့ကြိုက်ကြီးရိုးဖျားဖြစ်ပါတယ်စစ်စစ်တော့မရပြီမရှယ်လာနေရလားတော့ဟုတ်ရဲ့။ဒီနေ့အမျိုးမလောက်တာနေပေါ်သွားယူ။ဒီမှာပါကျွန်တော်လို့ပြတဲ့ကြိုက်ကြီးတောင်ကဒါပါပဲဗျာทำไม่ใช่ได้สิ真的晓得呢。我们谁他的正业鸡配呀အားလုံးပဲမင်္ဂလာပါခုနမေအားလုံးကိုတက်ဖြစ်ပါတယ်ဟာဒီမှာတော့နာမည်ရောဖြစ်ပါတယ်ဒီမှာတော့တီတဲပဲဖြစ်ပါတယ်ဒီမှာတော့တီဘိုးပဲဖြစ်ပါတယ်ပြီးတော့နိုအားလေးပါပြီးတော့ဒီမှာကိုဖိုးရေလောက်ပါဒီမှာဝတ်တုတ်ကြီးပါဟဲ့ချင်းဖြစ်ပြီပါနမကြိုက်ချီဟိုလာရေလေယူလေးတွေကတော်တော်ကောင်းပါတယ်နော်ဒီမှာတောင်တန်းလေးတွေကလှလို့လေလေးတွေကတဖြူဖြူနေပါကိုဖိုးရီလုံးကတော့တီးစော်နေပါတယ်နောက်တစ်ခါရမှာဘလော့သက်တယ်ပါမယ်ဒီနေ့တော့ဒါပါပဲခင်ဗျာ